ตอนนั้นก็รู้อภิเษกยาเสียแล้วมายึดทุนอะไรส่วนในเว็บธรรมะยามาปนิบเข้าช่อชายกูดูดีกว่านี่นายสองยาพูนนะเพื่อนจะบอกดูได้จับอะไรอุ้มยศเรียนตอนนี้ไปบูทาราบะคนนั้นจะมาพิโรธเนี่ยนี่นายส่วนในเว็บมาปนิบเข้าช่อชายสิบแปดสัญญาจิ้งวันสี่กันเนี่ยตะวันสัญญากิสารุอภิเษกยาเอ็ดเว็บส่วนในเว็บจันทร์สี่นี่เดี๋ยวเช็คสิเจ้ากูกางสินเนี่ยพี่ยึดเช็คกันละว่าที่เนี่ยแม่ลาสักคนเนี่ยพิโรธส่วนในเว็บธรรมะนี่มาปนิบเข้าช่อชายกูส่วนในเก็บีเดินทางส่วนในเว็บมาปนิบเข้าช่อชายกันนะกูดูดีกว่านี่นายสองยาพูนนะเพื่อนจะบอกดูได้จับอะไรบ้างเลยเนี่ยเพื่อนสองดีสมุดเลยมีชีวาบุตัวเราดีเนี่ยจะนอนรู้ส่วนนี้เนี่ยท้องเนี่ยดีเนี่ยจะนอนรู้น้าเลยเนี่ยปงสามมิวเนี่ยดีเนี่ยจะนอนรู้ชิ้นชิ้นเป้ยูเต้เด็กปงสามมิวเนี่ยจะนอนรู้ส่วนนี้เป็นส่วนเนาะจะเนี่ยจะนั่นคู่กันเลยเว้ยจะนอนรู้มีมันตัวรู้เว้ยดีไม่เนี่ยเป้ยข้องสองเลยเปลี่ยนตัวรู้บ่ดีป่วยมาโอ้ NCA สาธุปีแต่ส่วนนี้ไหนพูดจะนอนรู้ชุ่มซ่าเป็นส่วนได้ป้ายงานเนาะเอาเมียนไหนพูดล่าล่ามีอะไรชีวาเลยပြည်သူညဉ့်ညံ့ရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC ဘက်ကပြောရေးဆိုခွင့်ရှိသူကတော့တိုင်းရင်းသားတွေဆွေးနွေးတင်ပြလာတဲ့ Prebag ရှော့ချရေးကိုလက်ခံဆွေးနွေးခဲ့ပြီးနိုင်ငံလုံးပြည်ကရစေးစာချုပ်လက်မှတ်ရေးထိုးဖို့နိုင်ငံရေးဆွေးနွေးပွဲတွေအထူးညှိမှန်းထားတဲ့အတွက်နှစ်ဖက်သဘောတူညီမှုရခဲ့တယ်လို့ပြောပါတယ်နိုင်ငံလုံးပြည်ကတက်ခိုင်းမှုကိုရှော့ချမယ်ရစဲမယ်ပြီးရင်နိုင်ငံလုံးပြည်ကရစေးလက်မှတ်ရေးထိုးပြီးတော့ပါဝင်တဲ့ပါဝင်တတ်တဲ့သူတွေပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတွေရောက်အောင်ဆိုတဲ့ကိုကောင်းမွန်တဲ့ညီမချက်ကိုနှစ်ဖက်လုံးကထားတဲ့အတွက်နှစ်ဖက်လုံးကပဲညှိနှိုင်းပြီးတော့ဒီပြည်ပကရှော့ချရေးဆိုတဲ့ကောင်းစင်မှာနှစ်ဖက်လုံးကဆရာတွေညှောက်ပြောလို့ညှိနှိုင်းနိုင်ပြီးပြည်လည်းကျွန်တော်တို့ဆောင်ရွက်နိုင်ခဲ့တယ်ဆိုတာကိုကျွန်တော်ပြောလိုပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ကိုကန့်ဒေတာတိုက်ပွဲတွေနဲ့ပတ်သက်ပြီးတိုင်းဒေသနဲ့ကိုင်အဖွဲ့တွေရဲ့ပေါဝင်ပတ်သက်မှုအခြေအနေကိုဒေသတွေရဲ့မေးမြန်းရမှာပြည်နယ်ထဲမှာဖြစ်တဲ့တွေဖြစ်သွားဖြစ်လာဆက်ဆက်မှုရှိကြောင်း NCCD ကောင်းဆောင်တူဖြစ်တဲ့နိုင်ငံသားကပြောပါတယ်။ဒါအပြင်တခြားဒေသတိုက်ပွဲတွေရှိပြီးမယ်လဲတပီလုံးပြစ်ကရက်ဆဲနိုင်ရေးကိုသာဥတီဆောင်ရွက်နေတယ်လို့ဆိုပါတယ်ကိုကန့်ဒေတာအနေနဲ့ပတ်သက်ပြီးဆိုရဘက်ကလည်းအမှန်တရားဖော်ထုတ်သွားမယ်လို့ဆိုပါတယ်ဆွေးနွေးပွဲမှာတပိုင်းဆိုင်ရာကိစ္စရဲ့ဆွေးနွေးပွဲအတွက်ဆိုရဘက်ကဒုတိယအဆင့်ဗိုလ်ချုပ်ကြီး၄ဦးထိတက်ရောက်လာတယ်လို့ NCCD အဖွဲ့ဝင် KIO ဘက်ကလည်းဘောကော်မတီဝင်တွေတက်ရောက်ခဲ့ပါတယ်ဒီတစ်ခေါက်ညီညာရေးဆွေးနွေးပွဲဟာပြီးခဲ့တဲ့ဒီဇင်ဘာလထဲမှာနှစ်ဖက်လုံငန်းအဖွဲ့တွေသဘောတူထားတဲ့အချက်တွေနဲ့နိုင်ငံရေးလမ်းမြောက်မြေပေါ်အပါအဝင်တပိုင်းဆိုင်ရာကိစ္စတွေသဘောတူညီမှုရဖို့ဆွေးနွေးကြမှာဖြစ်ပါတယ်ကျွန်တော်မျိုးစော်လင်းပါ